ကျောင်းတိုင်းဒေသကြီးရွှေဘိုခရိုင်ရွှေဘိုမြို့အမတ်တုံးအခြေခံပညာအထက်တန်းကျောင်းသင်္ကန်းခမနိုင်ယနေ့နဲ့ကိုနိုင်ကပြင်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်း၍လူငယ်စကားဝိုင်းကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်။ အဆိုပါလူငယ်စကားဝိုင်းတွင်မတ်တုံအခြေခံပညာထက်တန်းကျောင်းမှတာဝန်ခံကျောင်းဆရာမကြီးဒေါ်နေသိန်းကြီးကအဖွဲ့အစည်းအများစကားပြောကြားပြီးခရိုင်ပြည်ကျောင်း၏ပြည်သူဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်ရီမြတ်မောင်ကလူငယ်စကားဝိုင်းဆောင်ရွက်ရသည့်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါသည်။ဇလဘီပြည်ကျောင်း၏ပြည်သူဆက်ဆံရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါက်ခန့်စင်ဦးဆောင်၍
ာမမီကိုကိုကလူငယ်နေ့ကျန်းမာရေးမအေးမြင့်သူကလူငယ်နေ့ပညာရေးကောင်းစဉ်အသီးသီးဖြင့်ဆွေးနွေးခဲ့ကြပြီးတယောက်လာသည့်ကျောင်းသားကျောင်းသူများကသိရှိလိုသည့်များကိုပြန်လည်ဆွေးနွေးခဲ့ကြရာတာဝန်ရှိသူအသီးသီးကလိုအပ်သည့်များကိုဖြည့်စွက်ဆွေးနွေးခဲ့ကြကြောင်းသိရှိရပါသည်လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးခဲ့ကြသည့်ကျောင်းသူလေးများရဲ့ရင်းနှီးစကားသံများကိုလည်းယခုလိုကြားသိခဲ့ရပါသည်အားလုံးပဲမြန်မာပါရှင်ကျွန်မတို့ဒီနေ့လူငယ်စကားဝိုင်းမှာပညာလူငယ်ရေးပညာကောင်းစဉ်ပြန်ဆွေးနွေးခဲ့တဲ့ Grade 11ကျောင်းသူမအိမီတို့ဖြစ်ပါလေရှင်ဒီနေ့အခမ်းအနားမှာကျွန်မဆွေးနွေးသွားဖို့အတွက်စာအုပ်တွေများစွာအသုံးပြုခဲ့ရပါလေရှင် Google တွေ YouTube တွေစာအုပ်တွေအနေနဲ့ရရှိခဲ့တဲ့ဘုဒ္ဓတရားတွေများစွာရှိပါတယ်ကျွန်မရရှိခဲ့တဲ့ဘုဒ္ဓတရားတွေအခမ်းအနားကိုကြားရလာကြတဲ့ကျောင်းသားကျောင်းသူတွေဒီမငယ်မောင်ငယ်တွေကိုပြောပြခဲ့ရတဲ့အတွက်ကျွန်မကျေးဇူးတင်မိပါတယ်ရှင်ကျွန်မတို့ကျွန်တော်အခုလိုခမ်းနားမှာရောက်ကျွန်မပြည်တဲ့ပညာရေးပြည်စံရေးဒီထံတော်လည်းကျေးဇူးတင်ရှိပါတယ်ရှင်အားလုံးကိုပြုပါရှင်အဆိုပါလူငယ်စကားဝိုင်းသူဆရာဆရာမများကျောင်းသားကျောင်းသူ120ဦးတက်ရောက်ခဲ့ကြကြောင်းသိရှိရပါတယ်ရှင်။